လုပ်ဆောင်လေးနဲ့ Ultra အာ Gevey Ultra same ဆိုတဲ့ဟာလေးနဲ့လုပ်ကြည့်မလို့အခုမှမှားတာရမရတော့မသိ okay ဒီဥစ္စာက iPhone ဟိုဟာဒီဥစ္စာက iPhone 4 iOS က 5.something general ဟိုတော့ပြီးလို့ရှိရင် okay iOS ကဘယ်မှာ 5.1 ဒီဥစ္စာက iOS က 5.1 ဒီထဲမှာအဲ့ဒီခုနက Gevey SIM unlock ခါကလေးနဲ့ unlock လုပ်ကြည့်နော် okay ဒီဥစ္စာကကျွန်တော်ရဲ့ Android phone come onဒီဥစ္စာလေးကကျွန်တော်တို့ပုံမှန်သုံးတဲ့ original SIM card size ဒီကနေပြီးတော့မှဒီအသေးကိုပြောင်းပေးရမယ်ဒီ iPhone 4 or 4S တို့က mini SIM card ဒီ size လေးသုံးတယ်အဲ့တော့ကိုယ်မှရှိတဲ့ SIM card ကဒါဖြစ်နေတယ်ဆိုရင်ဒီ card တွေဝယ်လို့ရတယ် eBay တို့ဘောက်ထဲမှာတကယ် website တွေရှိပါတယ်$10-$15 ဆိုဝယ်လို့ရတယ်အခုကိုသုံးမဲ့ဒီ SIM card ကိုဖြတ်ပြီးလို့ရှိရင်ဒီကိုရဲ့ဒီ SIM cardကိုဒီမှာထည့်ပြီးလို့ရှိရင်ဒီထဲကိုထည့်သူကအဲ့ဒါထည့်ပြီးလို့ရှိရင်ခဏဆောင်နဲ့ခေးဒါထည့်ပြီးโอเคဒီမှာ welcome screen ပေါ်လာပြီးလို့ရှိရင်ဒီက sub so in the service ma tu searching alone it kana song aku tu searching alone tu a ro 1 to 2 minutes စောင့်ပေးပါလို့ပြောတာအဲ့တော့ hopefully come on so okay တက်လာဒီမှာဆိုရင်အမတွေ့လာမသိဘူးဒီဘက်တောင်းမှာဒီလာဟိုမှာအခုဟိုဟာဖြစ်သွားပြီသူ signal လေးထွက်နေပြီအဲ့ဒီဘက်ကဖုန်းဟိုဟာဖြစ်သွားပြီပေါ့အလုံးလုံးသွားပြီဆိုတော့ဒီဘက်ပေါ့automatic mode မှာထားတယ်ဆိုရင်တော့ခဏဆောင်လိုက်10 minutes 2 minutes လောက်ဆောင်လိုက်လို့ရှိရင်ဒီလိုပဲတက်လာလိမ့်မယ်သူ signal ထွက်လာလိမ့်မယ်တကယ်လို့အဲ့လိုမတက်လာဘူးဆိုရင်ဟို manually လုပ်ချင်တယ်ဆိုရင်ခုနကဟာကို accept လုပ်အဲ့ခုနကဟို screen ကို accept လုပ်ပြီးလို့ရှင်ဒီဖုန်းနဲ့112ကိုခေါ်လိုက်112ကိုခေါ်လို့ရှင်စခေါ်ပြီးချင်းမမြည်သေးဘူးလေဟိုစပြီး तू က signal ဟိုဘယ်လိုပြောမလဲဟိုခေါ်နေပြီဆိုတီးဆိုမြည်လာပြီဆိုရင်ချက်ချင်း within 2 second အတွင်းမှာ2 second အတွင်းမှာပြန်ပြီးတော့မှချပြလိုက်ဖုန်းတိုင်း2 second အတွင်းမှာချပြလို့ရှင်ဘာလုပ်ရမလဲဆိုဒီ airplane setting ကိုသွားပြီးလို့ရှင်ဒီ airplane mode မှာoff လုပ်ပေးလိုက် off လုပ်ပြီး on ပြန်လုပ်လိုက်တစ်ချက်ချက်ချင်း off လုပ်ပြီး on လုပ်ပေးလိုက်လုပ်ပြီးလို့ရှင်သူက sim card failure လားမသိပြောတယ်အဲ့ဒီကိစ္စမရှိဘူးမှန်တယ်ပြောရင်ခဏလှုပ်ထားလိုက်ချက်ချင်းပဲသူ search လုပ်လိုက်မယ် signal ကိုလုပ်ပြီးလို့ရှင်သူတက်လာလိုက်မယ် signal